ယုံမင်္ဂလာပါကျမတက်လင်းရီဗိုက်တဲ့ယောဂကျင့်စင်မှာကြိုဆိုပါရယ်ခင်ခင်ကတော့ reality ယောဂမှာခင်ခင်ဖြစ်ပါတယ်အခုမြဝင်ပေးမယ့် program လေးကတော့7 day 7 chakra healing program လေးဖြစ်ပါတယ် chakra ဆိုတာမမိရဲ့ခန္ဓာကိုယ်မှာတည်ရှိနေတဲ့ energy စွမ်းရည်တွေကိုထုတ်လွှတ်ပေးတဲ့ပင်မအရင်းမြစ် energy center တွေဖြစ်ပါတယ်ခန္ဓာကိုယ်မှာ main chakra energy center 9ခုရှိပါတယ်အခု program လေးမှာခင်ခင်နဲ့အတူတူ9ရက်တာကာလအတွင်းမမိ chakra လေးကို cleansing လုပ်မယ်နှီးမျိုးစုံလေးတွေကိုအသုံးပြုပြီးတော့တန်ဆင်သွားမယ်ရှင်းလင်းသွားမယ် healing လုပ်သွားမှာဖြစ်ပါတယ်ခင်ခင်နဲ့အတူတူလိုက်ပါဖို့အတွက်ဖိတ်ခေါ်ပါတယ်ဟရိယုံမင်္ဂလာပါဒီနေ့တော့9ရက်မြောက်နေ့ throat chakra day vishuddhi chakra နေ့ကိုရောက်ရှိလာပါပြီ vishuddhi chakra ရဲ့ color လေးကတော့အပြာနုရောင် sky blue အရောင်လေးဖြစ်ပါတယ်အာဒီ chakra လေးတွေရဲ့အာသာချက်အာနေချက်လေးတွေကိုရှင်းလင်းရှင်းပြခြင်းနဲ့ဒီ chakra လေးအာနေခဲ့တယ်ဆိုရင်ခင်ဗျားတို့ရဲ့ဒီ throat ပေါ့နော်ဒီမှာရှိတဲ့အတန်ပိုင်းနဲ့ပတ်သက်တဲ့ပြဿနာတွေအဲ့လို relationship နဲ့ပတ်သက်တဲ့ပြဿနာတွေမှုစိတ်ရဲ့အတက်အကျနဲ့ပတ်သက်တဲ့ပြဿနာတွေကြုံတွေ့ရတတ်ပါတယ်အဲ့ရောခင်ဗျားတို့ဒီ chakra လေးအားကောင်းခဲ့အောင်ဒီ chakra လေးပုံမှန်တိုင်းလည်းပတ်ခဲ့အောင်ခင်ဗျတို့ဘယ်လိုတွေလုပ်ကြမလဲပေါ့နော်ဒီနေ့မှာအတူတူလေးလေ့ကျင့်ကြည့်ရအောင်ဆိုတော့ဒီ throat chakra တွေဖြစ်တဲ့အတွက်အပြာနုရောင်ပါတဲ့ရောင်စင်ပါတဲ့ဒီအယောင်ကလေးတွေဝတ်ဆင်ပေးပါပေးရင်ခင်ဗျတို့ဒီကောင်းကင်ပြပြကြီးရဲ့အောက်မှာမြက်ခင်းလေးပေါ်မှာလမ်းလျှောက်ပေးနိုင်ရင်ပိုကောင်းတယ်နောက်တစ်ခုကပင်လယ်နဲ့ပတ်သက်တဲ့အစားအစာရေနဲ့ပတ်သက်တဲ့အစားအစာဥပမာငါးပစွန်တို့ပေါ့နော်စာတော့ပေးတယ်နဲ့နောက်တစ်ခုကဒီပင်လေရေညိပေါ့နော်ပင်လေထွက်တဲ့အစာတောက်ကလေးတွေအဲ့လိုမျိုးလေးတွေခင်တော့ရွေးချက်ပြီးတော့စာတော့ပေးတယ်နဲ့ကောင်းတာကတော့ပင်လေကန်ဆက်သွားပြီးတော့ဒီ breathing လေးလောက်တာ meditation လေးလောက်တာဆိုရင်ပိုကောင်းတဲ့ရေခံနေနာမှာမြေချောင်းနေရေတခုနေနာမှာလောက်ပေးတာလေသရုပ်ချက်ကြတဲ့အကောင်းစေတဲ့ဟာထဲမှာပါပါတယ်နောက်တစ်ခုက berry သီးလေးတွေအပြာရောင်ပါတဲ့အစာတောက်ကလေးတွေကိုရွေးချက်ပြီးတော့စာတော့ပေးတယ်နဲ့ချက်ကြရရဲ့ crystal healing အတွက်ဆိုရင်အပြာရောင်ပါတဲ့ crystal လေးတွေကိုရွေးချက်ပေးတဲ့နဲ့သူရွေးချက်ပေးတဲ့မှာလေအဲ့တော့ဒီနေ့ chakra လေးကိုလုံမဲ့အကမှာအာစနာလေးတွေ pranayama လေးတွေနဲ့ healing လေးလုပ်ကြည့်ကြရအောင်ပါเนาะအဲ့ရမမိရဲ့ပထမဦးဆုံးကိုယ့်ရဲ့ခန္ဓာကိုယ်အနေထားလေးကိုပရမအားသာပရမဆနာလေးနဲ့နေမယ်သူမုစုခဆနာနဲ့နေမယ်ကိုယ်ကြိုက်နေတဲ့ပုံစံအနေထားလေးနဲ့နေပြပါဒီကောင်လေးကိုအမလက်ကလေးတင်ထားမယ်အဲ့တော့ဒီ Vishuddhi Chakra ရဲ့ Mudra လေးရောက်လက်ကလေးနှစ်ခုကိုစုပ်ကိုက်ထားတဲ့ပုံသဏ္ဍာန်လေးဖြစ်ပါတယ်နော်โอเคဒူကောင်လေးပေါ်မှာလက်ကလေးတင်လေလေးကိုရှူမယ်ရေမကလေးကိုဖွင့်အရင်နေ့ကလုံနေကြတိုင်းမယ်ထုတ်တဲ့အခါမှာမမီးရဲ့ခန္ဓာကိုယ်လေးကိုခါလေးကနေဖြည်းဖြည်းချင်းလေးချိုးချမယ်ရားနိုင်တဲ့လောက်ကလေးချိုးချမယ်မရနိုင်ရနိုင်ခါးကြီးမကုန်ပါနဲ့အခုံးကြီးတွေမကြုံပါနဲ့ဖြည်းဖြည်းချင်းလေးချိုးချတယ်ပြီးမန္တရာလေးကိုရေမယ်အောင်အာဒီရှက်တီကုန်တလီနီနမောနမဟာဩအာဒီရှက်တီကုန်တလီနီနမောနမဟာဩအာဒီရှက်တီကုန်တလီနီနမောမဟာဘဘက်က5ချိန်ပြီးသွားရင်ညာဘက်ကိုလည်းဒီမန္တရာလေးကိုညွှတ်ဆိုပြီးတော့5ချိန်တည်တည်နေလုပ်ပေးပါမယ်။နောက်တစ်ခုကမမီရဲ့ဒူကောင်းလေးကိုခွေးပါတယ်။ခန္ဓာကိုယ်မှာရှိတဲ့ Nadi Energy Channel လေးတွေကို cleansing လုပ်ပေးခြင်းအပြင်မမီရဲ့ chakra လေးတွေကိုတန်ဆင်ရှင်းလင်းစေကြောပေးနိုင်ပါတယ်။ပေါင်လေးပေါ်မှာလက်ကလေးတင်ထားတဲ့လေးကိုရှူတဲ့အခါမှာမမီရဲ့ရှင်မကလေးကိုဖွင့်လေဘင်းကလေးကိုပါတတ်နိုင်ပြီးမောချလိုက်တဲ့မမီရဲ့ throat chakra လေးမှာရှိတဲ့ thyroid gland လေးတွေရဲ့ hormone ထွက်ရှိမှုကိုပုံမှန်လေးဖြစ်စေအောင်လို့ပါရမကလေးကိုဖွင့်နိုင်သမျှဖွင့်မျက်နှာလေးကိုမော့နိုင်သမျှမော့လေကိုထုတ်တဲ့အခါမှာမေးစီကိုရမကိုအသေးချာလေးထိမဲ့လေကိုအားလေးပြင်းပြင်းနဲ့မုတ်ထုတ်ပေးပါမယ်အဓိကမေးစီလေးကိုရမကလေးထိဖို့လိုပါတယ်လေကိုရှူအောင်လေကိုထုတ်ရှူထုတ်ရှူရှုဒီပုံစံလေးကြောင့်စေကြီး၅ချောလောက်လေးလှုပ်ပေးစေချင်ပါတယ်ဒုတိယအနေနဲ့ခင်ဗျားတို့ရဲ့ခန္ဓာကိုယ်ရဲ့နဒီရေနဲ့မမီရဲ့နဒီဆိုတဲ့ energy channel တွေနဲ့ chakra တွေမှာရှိတဲ့ energy center မှာရှိတဲ့ blockage ဖြစ်နေတဲ့အရာလေးတွေကို pranayama လေးနဲ့ဖယ်ထုတ်ရှင်းလင်းပေးမှဖြစ်ပါတယ်အဲဒီအတွက်ကြောင့်မမီရဲ့လေးကိုရှုမယ်
ล็กเล่นแบบกูปอเลี้ยวสามีอยู่ตัวอะไรจอยุลิสันท่าเล็กเลี้ยวเชลล์เล็กยุลิโอปอทางท่าแล้วมาเที่ยวเช่นจีจ้าแล้วมาวันนี้ยุคเล็กจีจ้ามีวันไปจอดอะไรดีกูจุดแบบกูใช้เทมันนักข่าวนี่เลี้ยกูกวางมุ่งชมเลยเว้นี่อะไรมาอายุจูอพยายามยังสิ่งนี้มีเลี้ยเว้นี่ปะเขาตัวไวเลี้ยมาที่ชินีเรื่องอายุลิจูไหมโอเคเลี้ยวจะเช่นมุ่งชมเซจิงจะได้กลิ่นลมไหมขนาดนั้นไหมเซจิงจะได้กลิ่นลมไหมงาเจงจีจีเลยเจงงาเจลีลูกบ้าไหมเนาะทีบงซาลีจ้าแค่นั้นลูกงาเจงจีจีเลยลูกว่ามาพี่ป่าเนี่ยปีนเลี้ยวชูไหมไม่มีเล็กเลี้ยวเท่าไหมจิบจ่อปูเซชินอันนี้ชาลีเนี่ยไม่มีเอ๊ะจูเกาหลีกูจะมาลีเอามาเล็กเลี้ยวกูจะปะคงลีเอามาเท่าชาบีบาร์เนี่ยจอยูลีฮะเผาเนี่ยแดนแดนลีเผาไหมเลี้ยวชูไลเดคามาไม่มีเอ๊ะจอยูลีกูชูชาเลยแต่เราอยู่ในมะกุยวานเนี่ยเนาะแล้วพวาลีเนี่ยเตช่ากาวจันมีลีกูเท่าทามไหมไม่มีเอ๊ะแม็กเลี้ยวเท่าทามไหมเมซี่ลีกูย่าไหนจะมีอะไรเลี้ยวชูบาร์ไหมไม่มีเอ๊ะเมซี่ลีกูจะแม็กกูที่ไหมคาลีปะคาลีกูอะปอกูจ้องปูแม่ปะคงลีดิอะปอกูจ้องปูพี่บ่าตะเจ๋งลงแม่เซ่เจ๋งงาจ้อหลักลีลงไปไหนปูก้าวเนชิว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 โอเคพี่ที่บงซาลีได้ชายโพสลีได้ขนาดลีนาไปบ่าလက်ကလေးကိုအရှိကိုစမ်းတော့ထားတယ်ကြောရိုးလေးကိုစမ်းထားတယ်ပြီးတော့မှလေကိုထုတ်ခနာလေးနာပေးပါနှရွက်လေးနဲ့လက်ကိုထိထားတဲ့ဖြည်းဖြည်းချင်းလေးအပေါ်လေးကိုယူလာပါမယ်ပြီးတော့မှလေကိုထုတ်နောက်တစ်ခုမမီးရဲ့နောက်ထပ်အာစနတစ်ခုအနေနဲ့မမီးရဲ့ဒူးကောင်းလေးကိုချဲလိုက်တယ်နော်ဖက်ဒရာဆနအနေနဲ့ခြေမလေးကိုထိထားလို့မယ်ဖနောင်လေးတွေကိုချဲထားတယ်ခြေထဲမှာဖနောင်လေးခြေထဲမှာကျင်မလေးကိုထည့်ထားဒူးကောင်းကိုမတ်အကျဲလေးချဲပေးထားမယ်ကိုကေမမီးရဲ့ဒီလက်ကလေးကိုကိုရဲ့အရှိလေးမှာထောက်ထားတယ်ဒါမှမဟုတ်ကိုနိုင်ရင်ပေါ့နော်ဒူးကောင်းလေးအောက်မှာလက်ကလေးကိုဒီလိုထည့်ဒီပုံစံလေးနဲ့လည်းနေလို့ရတယ်သူဒီမဟုတ်လက်ကလေးကိုထောက်ပြီးတော့လည်းနေလို့ရတယ်နော်ရည်စရာလေးတော့ဖြစ်နေမယ်ဒါပေမဲ့မမီးရဲ့ဒီ level မှာမြို့တိတ်ထားတဲ့ကိုယ့်ရဲ့ခံစားချက်ကလေးတွေကိုဖော်ထုတ်ပြတာပို့ဒါကတော့သရုပ်ချက်ကရာမမီးရဲ့ emotional တွေနဲ့ဆက်ဆိုင်တာဖြစ်တဲ့အတွက်ကြောင့်မမီးရဲ့ blockage ဖြစ်နေတဲ့အားလေးကိုရှင်းထုတ်ဖို့အတွက်နော်ဒီမမီးရဲ့မျိုးတိတ်ထားရတယ်အကုန်လုံးတွန်ချပေးဖို့လိုပါတယ်အဲ့ဒီအတွက်လေကိုဝအောင်ရှုမယ်ထုတ်တဲ့အခါမှာရှာလဲထုတ်မယ်မမြဲလုံးဝကြတော့မမြဲတက်လိုက်နေရလေးကိုထားပေးပါမယ်နော်ရှာအောင်ထုတ်မယ်ဟာဆိုပြီးတော့ရင်ကောင်းတန်လေးနဲ့អော်ပေးပါយိုးយိုးလေးဟာဆိုပြီးបဇက်ကអော်ដល់មកပဲနဲ့ရင်កောင်းကနေလာတယ်အတန်လေးနဲ့លែបင်းကနေစင့်ထုတ်ဖို့ပြီးတော့អော်ပေးရမှာဖြစ်ပါတယ်လေကိုရှုမယ်လေကိုထုတ်မယ်ဟာชูเมทําမျိုးလေးခင်ဗျတို့စဲချိန်လောက်ဒီအနေဆုံးလုပ်ပေးရမယ်ပို့ပြီးတော့လုံနိုင်ရင်လည်းပို့ကောင်းတယ်ပြီးသွားတာ next တစ်ခါတည်းမိမိရဲ့ခန္ဓာကိုယ်လေးကိုชายပို့စလေးနဲ့နားပေးပါမယ်ပြန်လာရင်လေကိုရှုမယ်ကိုယ့်ရဲ့နှရွံ့နဲ့လက်နဲ့တပြေးတည်းပြန်လာတယ်လေကိုထုတ်ဖြည်းဖြည်းချင်းလေโอเคดูกางเล่ကိုအနေငယ်လေးချဲလိုက်တယ်ပြီးရင်ဒူလေးထောက်လိုက်ပါမယ်เนาะဥစ္စတာစနာလေးလုံးလေဘင်းလေးကိုမောနိုင်သမျှမောပြီးတော့လှုပ်ပေးပါမယ်အာဒါဥစ္စတာစနာခါလေးကိုခြေပမိုးလေးထိထားတယ်ဒူကောင်းလေးအရင်မချဲပါနဲ့ခါလေးကိုထောက်ထားမယ်တံတောင်လေးတွေကိုပေးမကားဘူးအနောက်ကိုယူထားမယ်လေကိုရှူမယ်ပေါင်ကြွက်သားလေးတွေတောင်းထားတယ်ထေးမုံလေးကိုအင်ထားမယ်ကိုယ့်ရဲ့ဝမ်ပိုက်ကြွက်သားပေါင်ကြွက်သားလေးတွေနဲ့ချိုးချပါမယ်ခါအီးနေရာကနေမချိုးချပါနဲ့ရင်မက်ရဲ့အပေါ်နေရာလေဘင်းနေရာကနေချိုးချဖို့ကြိုးစားပေးပါခါအီးကနေချိုးချလိုက်ရင်မမီအခါနာတတ်တဲ့ပေါင်ကြွက်သားလေးတွေကိုရှေ့ကိုတင်းပြီးတောင်းထားမယ်လေကိုရှူတယ်ရင်မက်ကိုဖွင့်လေကိုထုတ်နောက်ကိုလန်ချပါ20 second လောက်နေမယ်ပြီးရင်လေကိုရှူမယ်အပေါ်လေးပြန်တက်တဲ့လေကိုထုတ်မယ်ဖြည်းဖြည်းချင်းလေးချိုင်းပို့စ်လေးနဲ့ပြန်ပြီးတော့နာပေးပါမယ်โอเคနောက်တစ်ခုလေးလောက်ပါမယ်လေကိုရှူနဲ့ဖြည်းဖြည်းချင်းလေးခန္ဓာကိုယ်လေးပြတ်မှတ်ပေးပါโอเคနောက်ဆန္ဒတစ်ခုကိုလောက်ပါမယ်မမီးရဲ့ညာဘက်ခြေောက်ကလေးကိုဆန်းဘက်ဘက်ခြေောက်ကလေးကိုဆန်းချလိုက်ပါမယ်ပြီးမမီးရဲ့ခန္ဓာကိုယ်လေးကိုအနောက်ဘက်ကလေးကို
จอเลยเลยไปรอชาไลบ้าไหมดูกองเลยทางท่าว่าไหมแม่มีเอ๋ชีพว่าชีพว่าเลยอุณหภูมิอุณหภูมิพนังเลยก็แม่มีเอ๋จะมาเลยเนี่ยเนี่ยไงนี่ก็จะเนี่ยมาทำไหมก็ยังเล็กเลยก็พนังเลยก็ไก่ท่าไปบ้าเลี้ยวชูไหมยังไม่ก็พูดเลี้ยวชูไม่สิเลี้ยวยังไม่ก็ทีท่าไหมไม่สิเลี้ยวเนี่ยยังไม่เนี่ยก็ท่าไหมยังไม่ก็เลี้ยวยังไงแต่ไม่พูดท่าวันไปจัดท่าปองจัดท่าเลี้ยวเนี่ยบอกเลี้ยวก็เจอท่าไหมทีนี้มา20 seconds แล้วเลยเนี่ยไงนี่ท่าไหนปูเข้ามาเลย20 seconds ไปด้วยเลี้ยวชูพี่เบี้ยจะเลี้ยวเปลี่ยนช้าเลี้ยวชูฉลาดก็เลี้ยวเปลี่ยนช้าไปบ้างไหมน่าจะฟิชูดีจักรวัตรเรออาสนาลิตคุลอบามะชูร์ฟแตนีลอบีบามะโอเคชูร์ฟแตนลอบเดคามาเลียวชูบามะวันแบกเลียวพาวเมเลียวทอมเมเจมาเลียวเอชเชนีเนอปอลีก็จอมบีเจมาเมเมดีเลียวจิบันเนทีบีกัทาเรแล้วก็ชราวกลีอปอลสันดาแต่ตอนนี้อะกูเย่ขนาดกูเย่จูนเป็นนิยาลีมาเชียยานายจอยูลีกูยานายเตมิอาเซ่90 degrees เลยสันดาดีเนียมา20 seconds แล้วนี่บีเมปีนเลียวชูเรကိုရဲ့ဘဲဘဲချက်တော့ကလေးကိုဖြည်းဖြည်းလေးချက်မြင့်ကိုချညာဘဲချက်တော့ကလေးပါချဟာလာစနာနေသားလေးနဲ့ဒူကောင်းလေးတွေမကွေးပါနဲ့ဒူကောင်းလေးတွေဆန်ထားပါရလာရင်တော့လက်ကလေးကိုလုံးဝဆန်ချလိုက်မယ်ပြန်လာပြီး20 second ပြီးရင်လေးကိုဖြည်းဖြည်းလေးရှူပြီးပြန်လာမယ်ချက်တော့ကလေးပြန်ဆန်မမီရဲ့ချက်တော့ကလေးတစ်ဖက်ကိုအရင်ဆုံးလေးချနောက်တစ်ဖက်ကိုချဖြည်းဖြည်းလေးပြန်ချောင်းမယ်အဲ့တော့ခနာလေးရှာဝါစနာလေးနဲ့နာနေပါမယ်ရှော့ပြီးရင်မမီရဲ့နှာခေါင်းကနေလေးကိုဝအောင်လေးရှူမယ်လေဘဲမှာရှိတဲ့သရုပ်ချက်ရာလေးကိုအာယုံပြူအပြာနုရောင်ရောင်စင်လေး sky blue ရောင်စင်လေးကိုအာယုံပြူပြီးတော့ sea mantra လေးနဲ့အဲ့တော့မမီရဲ့ချက်ရာမှာရှိတဲ့ block this ဖြစ်နေတဲ့အရာလေးတွေကိုရှင်းလင်းပါမယ်မမီရဲ့သရုပ်ချက်ရာရဲ့ fishu ti ချက်ရာရဲ့ sea mantra တော့ hum ဖြစ်ပါတယ်H-A-M, hum, ဖြစ်ပါတယ်။အဲလေးကိုဝအောင်ရှူမယ်။ဗဇက်ကနေ hum ဆိုတဲ့အတန်လေးနဲ့လေးကိုကိုအောင်ထုတ်ပေးပါမယ်။ထုတ်တဲ့အခါမှာအနည်းဆုံး10ချိန်လောက်ထုတ်နိုင်ပုံကောင်းပါတယ်။ပို့ပြီးတော့များနေရင်လည်းပြဿနာမရှိပါဘူးနော်။ hum 10ချိန်တည်တည်လေးလုပ်ပေးပါမယ်ခြေတော်လေးနှစ်ပတ်ကိုစီးလက်ကလေးနှစ်ပတ်ကိုကက်ဘဘက်လက်ကလေးဥကောင်းလေးပေါ်ကြော်ပြီးဆက်မယ်ညာဒူကောင်းလေးထောင်းလိုက်ပါမယ်မမီရဲ့ညာလက်ကလေးကဘဘက်ရင်မရှိတော့ထောက်ထားတယ်ဒူကောင်းလေးပါထောက်ထားပါခနာကိုရဲ့ဘဘက်ကလေးပေါ်မှာစောင်းပြီးခနာလေးလက်အိမ်နေပါမယ်အေးလေးကိုရှူမယ်ဖြည်းဖြည်းချင်းလေးတမလင်ကိုအနေထားလေးနဲ့ခြားချိုင်ပါမယ်ကြကရာလေခြင်းငန်းလေးတွေပြီးရဲ့အခါတိုင်း revited ginseng plus အားစေးလေးကိုအမြဲတမ်းတောက်သုံးပြပါတယ် revited ginseng လေးရမမီရဲ့စိတ်ရဲ့ခန္ဓာကိုယ်ကိုကျန်းမာတန်ဆန်းစေပါတယ် revitalize အခြေအနေကိုအပြည့်အဝရောက်ရှိနိုင်ပါတယ်ကျေးဇူးတင်ပါတယ်ဟာရီယော